ကျင်းဆိုင်ပြီးတော့ဘုံကြီးတဲ့ဘုရားကျင့်ကိုမျက်မှောက်ပြမြင်စားကိုလူကိုမျက်မှောက်ပြနေတာမျိုးကိုလူကိုစိတ်ဆွနေတာမျိုးကိုလူပေါ်မှာလည်းတိဆုပ်ကြည့်နေတာမျိုးတော့ကိုလူပေါ်မှာဟိုအရန်တတိယလာမျိုးတော့ကိုဟိုစီးပွားရေးကိစ္စကိုစိတ်ဝင်စားနေတာမျိုးဖြစ်တော့ကိုကလည်းကိုစုပေါင်းတဲ့လူနဲ့ကျွန်တော်ဆိုဟိုကျွန်တော်တရားတော် အပြောမတဲ့ရင်တော့လေအပြောမတတ်တော့စင်းနေတယ်။ဟော
စေတနာတော့ပါပြီမြဲအစင်းပြန်အစင်းနဲ့ကုလိုလူတွေအမုန်းကားနေရင်းနဲ့ခိုင်းရတယ်ဆိုတော့အပြောတဲ့လူတွေအနေတိုင်းတဲ့လူတွေကျွန်တော်ရဲ့မျက်နှာတင်တော့ကိုယ်တနည်းနည်းပြောကလမ်းတွေးလိုက်တာနဲ့ကျွန်တော်မျက်နှာကိုကြည့်လိုက်တာနဲ့စိတ်ပေါ်သွားတာလို့တမောတကျွတ်စေတနာတော့ခေါင်းဝင်အဝေးရတယ်အာကိုယ်ကကြည့်အစိတ်ကိုကြည့်ကဲစတဲ့မြန်မာနေသားပြောဆိုလက်လံချီဟာလာစပြောဘုရားရှင်ကောင်းကြီးပါလာတဲ့အခါမှာဒုပေါ်ချင်းရှိရတယ်အာမင်အာမင်အကြောင်းယောသရဲ့လက်နဲ့ချီတဲ့မြတ်ဟာပဲမင်္ဂလာရှိပြီးတော့ကောင်းကြီးဖြစ်တယ်ဆိုတော့သူ့ရဲ့အရှင်သခင်ဖြစ်တဲ့ဘွန်တီဖာကိုလည်းကတတိထားမိတယ်ဒီကောင်လေးငါအိမ်ထဲရောက်လာတယ်ကောင်းကြီးဖြစ်တယ်သူလုပ်တဲ့မြတ်မှာကောင်းကြီးဖြစ်တယ်ဒုပေါ်မှုတွေဖြစ်အောင်မြင်မှုတွေဖြစ်နေတယ်။အာမင်။ဆိုပြီးတော့သူ့လည်းဟိုအဲ့လိုဖြစ်နေတဲ့အခါသူ့တခင်ကမတိမတအကဲခံနေတော့ဘာလို့လဲ။တကယ်ရောယူသားရတာ။ဟမ်တကယ်ရောဒီဆာရှိနေပေါ့။တိကလေးတူကိုလေးလာတယ်။ဝင်ချီနေတော့ခါလေးယူသားနေတယ်။ခါလေးဒီဆာရှိနေ။လုတ်တမြောက်အကောင်းဆုံးစေတာနဲ့လုတ်နေရယ်။ကွဲရမှလေးလုတ်တယ်မြေပေါ်မှာလည်းလုပ်တယ်၊ကွယ်ရမှာလည်းအကောင်းဆုံးလုပ်တယ်သူကြည့်ရတာ။ဘွန်ဒီကပီပီတူရာလို့ပြီးတော့အိမ်လုံးကိုအုပ်ချုပ်ရတယ်။အာမင်။တော့အားလုံးကိုသူကအိုက်ရဲ။တကယ်လို့သူရဲ့အချင်းရပါတွေ့လာတယ်။ကျုံရွက်ရိုက်ချင်းတယ်လို့ရိုက်မယ်၊ခိုင်းတယ်လို့ခိုင်းမယ်၊ကန်းချင်းတယ်လို့ကန်းမယ်။အတော့မကြလိုက်တာဆိုတော့အစူကန်ရင်းနဲ့ခိုင်းရမှာပေါ့။တော့အဲ့ဒီအတွက်သူလာခဲ့တာဖြစ်ပြီပဲ။ဘုမောကအကောင်းဆုံးဖြစ်နေတာဖြစ်တယ်။အာမင်။ပြိဆက်တော့ကျွန်တော်တို့ဒီပြားကြီးသားသမီးတွေပြားကြီးကျွန်တော်ရဲ့လုပ်လေတာကဘေကန္နာမဆိုဘဝရဲ့ကန္နာပဲညာမဆိုကျွန်တော်ရဲ့ပေါဝင်တဲ့နေရာတိုင်းမှာကျွန်တော်တို့အပြင်မင်္ဂလာဖြစ်စီတော့တိုးပွားမှုတွေဖြစ်စီပေါ့ကောင်းချီးဖြစ်စီခြင်းဖြစ်တယ်အာမင်မျက်နှာတာရရှိစေခြင်းဖြစ်တယ်အာမင်ဆိုတော့ဒီနေ့ကျွန်တော်ကအဲ့ဒီအောင်မြင်ခြင်းတို့ကိုရမယ်အဲ့ဒီအတွေ့အကြုံကျွန်တော်တို့ရမယ်ဆိုရင်ကျွန်တော်တို့တောင်းဘင်းညာမှာပါပဲလို့ဘုရားပါဝေးကြီးတယ်။အာမင်။ဟာလေလုယာ။အာမင်။အလုပ်တော့ဘုရားပါဝေးကြီးတယ်။ဘုရားပါဝေးကြီးတယ်။အဲ့ပြောပါ။ဘုရားပါဝေးကြီးတယ်။နောက်ဆုံးတစ်ခေါက်ကျေးဇူးတွေ။ဘုရားပါဝေးကြီးတယ်။ကျွန်တော်တို့အသေးလေးလို့အကြီးလေးလို့နောက်တော့ဆုံးဘုရားမှုတော်ဆောင်ရဲ့တကယ်ဘုရားမှုတော်ဆောင်ဘုရားအမှုပါရှင်ဘုရားမှုတော်ဆောင်ဖြစ်ဝေးကြီးတယ်။နာမည်ကဘုရားမှုတော်ဆောင်အာမင်အခုအိမ်ဆောင်ရှင်မလုပ်ရင်လည်းပဲကိုယ့်ရဲ့ချစ်ပြုတ်ရေးမှာကိုယ့်ရဲ့အိမ်တန်ရှင်လုပ်ရဖို့မှာအိမ်မှုကိစ္စပြောင်းပါလာရင်အိမ်ကကြီးလုပ်လာတဲ့တန်ရက်ပဲကိုချစ်ကိုချစ်လိုက်တဲ့ဒီမင်းဟင်းတရားကြီးခင်မွန်းတရားတားတော့ကြမယ်လာရဲ့လေဒီတားသမီးကြီးအရန်ပဲစားလို့ပေါ့တဲ့ဒီမင်းဟင်းတရားမျိုးဖြစ်ကိုကြီးချင်ဘူးဆိုတော့တီးဒီပြည့်စည်ငယ်ဘယ်အမှုမဆိုကျွန်တော်ရဲ့သက်တာဘယားပါကိုကြီးချင်တယ်အာမင်ပြာပါလာပြီစေအားလုံးကြည်လုံကုန်တယ်တင်းတယ်ပြောပါဆိုတော့ဒီနေ့ကျွန်တော်ပြာပါလာကွာအရေးကြီးရောပြာပါလာရင်ဘွက်တဲ့နေရာမှာပြာခင်ဉာဏ်ပညာကျွန်တော်ပြီးမယ်ပြာပါလာရင်ကျွန်တော်အပြောဆုံးကကောင်းတယ်ဆိုတော့ဘယ်နေရာမှသူပြာပါလာကွာနံပါတ်၁ဘုရားခင်ကဘယ်လိုလိုမြင်ပါမလဲဆိုတော့မထက်မထားပြောပါဘုရားခင်ကဟိုတန်ရှင်းတဲ့ဘုရားဖြစ်ကျွန်တော်တို့ကတည်းကတန်ရှင်းတော့ကတည်းကဘုရားရှင်ကိုရှိတယ်။အာမင်။ဟောအမြဲတမ်းစိတ်ပုတ်ပြီးပဲမွေးတယ်။ဘုရားရှင်ကိုပါ။ဟိုလူကိုလည်းမနာလို့အေးလို့ဟိုလူကိုလည်းမနာလို့ဟိုလူလည်းပုံချင်တယ်လို့လို့ဟောအမြဲတမ်းအမုန်းတရားတွေနဲ့ပြည်နေတယ်ဆိုတဲ့။ဘုရားမန္တန်နဲ့ခေါ်ရဲပြည်နေတယ်ဆိုပြီးဘုရားကဘာလို့အမလွယ်ဘူး။အဲ့တော့ကျွန်တော်တို့ကတည်းကဘုရားပါတော်သက်တာဖြစ်ပြီးရတဲ့ဖြူစင်တော်လေးပါမယ်။အသက်တာဖြူစင်မှုဆိုတာအရင်ဖြစ်တဲ့နှလုံးသားဖြူစင်မှုကြီးဖြစ်တယ်။အာမင်။အကျုံကျော်ခုနကသာခရစ်တော်ကဘာကြောင့်လဲ။စိတ်လုံးဖြူစင်တော်ဆိုလို့ဒီမင်္ဂလာရှိတယ်။သူတို့လို့ဒီဘုရားရှင်ကိုမြင်ရတယ်။အာမင်။စိတ်ဆုစလုံးဖြူဖို့ဘုရားကြီး။ဒါပေမဲ့စိတ်လုံးဖြူစင်ဖို့တွေ့လားဆိုတာ။ဒါမလွယ်ဆုံးတော့ရတယ်အာမင်အပြင်းနဲ့တနခါလေးဘယ်လိုလဲလေဟောရောတညူဒီတော့ကမိတ်ကပ်ပြီးပေါင်းလေးခါလေးလာလာတယ်အဲ့ဒါမျိုးဆိုင်ဆိုအပြင်းမှာဘယ်လိုလဲလား
อะลุงผู่กว่าผู้เสียเลยมันไม่ใช่ว่าอะไรเนี่ยคิดเมนูเป็นเลยเราไม่ถึงจนว่าจนว่าตะตะมาไต่ป่วยอวยยาสงอ่ะรอกูลูนีลูเนี่ยไอ้สัตว์ก็ไม่เป็นอติกะจนเราลงตาเนี่ยจนไต่ป่วยอวยยาเลยอาเมนตะกามาไม่ติไม่ทันเนี่ยเบจีมากูเวลาเนี่ยแล้วดิโอมันมานะนี่จะถอดเนี่ยเลยก็มันมานะที่มันจะไม่ดีเลยนะแม้ตะกามาเป็นฮะมันเนี่ยโยนเลยสิกะตะลงอ่ะ ตองลุซอมเลยนะอันนี้ผมได้ผมเนี่ยสอบจ้อนๆนะให้อภิโสดิอ่ะซะกูเนี่ยมานะเอาตุ๊กกูเนี่ยซวยชะติดตาซอตะกะกะสีตาปิเซนมุชูซายเนี่ยญิญญันเนี่ยตรีขอดิอวนละเนี่ยอมยุรีซอตะตามาไตป้วยอย่างอะแค่ซ้อมอ่ะทีนี้ลงตาบาเลยดีลงตายี้อ่ะ ພະຍາກິນຈີ້ໂຕລະຈ້ອງພະຍາກິນແລະຕຸທີ່ປີ້ໂຕຕັນຊິນນາຜູ້ເສລະຢູ່ຊິຈັນແນ່ກິສາມາບໍ່ລູ້ລອງຫັ້ນອາເມນຊໍຄິເມນລໍເປລູຊຸດຕ້ອງເປລູຊິລຸຍະຕະຄາມາອະຊຸອະຊຸຕ້ອງຢາຄະກິສາໂຕວ່າຈັນຕະເກຍຍູດາລໍລູພິໂຈນຕະເກຍຍູດາລໍລູພິໂຈນຮູ້ເດລູໂຕລະຕະເກຍຮູ້ເດຢາພິໂຈຫມໍຮູ້ລູໂຕລະຕາຫມໍຮູ້ເດຕາຊິໂຕລະ แกรอดิบจะจำมาดิสอจรุงเนี่ยสิ้นเดือนแล้วไงยังคิดอ่ะจรุงรู้ญาซาเนี่ยตะจาเนี่ยจรุงญาซาไปซะมึงกูกูญาซาละเกซอาเมนแกก็พูดอ่ะเช่นเยเรมีมีนากาติจาเยเรมีนากาติจาอคันดิเซคนเนี่ยอะไรอคันดิเซคนเนี่ยอังเกโก เยเรมีย์นาฬิกาจันทร์เสกคนนี้อังเกโกเอ็มมาบาเบเลสิ้นละโลกนี้ขัดติ้งโลกอย่างแต่สิ้นเลยอลอยอยู่ยืนโลกตะบอชิสิ้นละโลกตะบอโลกอะไรอยู่ที่ไหนสิ้นละโลกมาบาเบเลอย่าขัดติ้งโลกอย่างที่มาบีเลสิ้นเลยสิ้นเลยกอกจิเลญญาตอเลยอลอยอยู่ยืนโลกตะบอชิสิ้นละโลกตะบอโกเลย เป็นตีนเลยตุ๊กมีสิทธิ์กูตีหมดไปแล้วกูสิทธิ์กูตีบ่ไปแล้วเข้าไปดูเลยหมอกไก่ตามเนี่ยซอดิดิตะชุดดิยะสกาเปล่าแต่งาตะชุดดิดูแกญัตนาจี้ไล่กันเนี่ยตรุสิทธิ์กูมาจี้เลยตะชุดเปล่าแล้วก็ชอบกูเข้าไปหมอกไปตุ๊กมีสิทธิ์กูตีหมดไปแล้วกูสิทธิ์กูตีหมดไปแล้ว รู้เปล่าว่าจี้ไล่แล้วตรุสิทธิ์ตัวว่าจี้เลยรู้ไล่ไปบาดิชอบโดนนี่กูมีสิทธิ์กูตัวเปล่าๆกูสิทธิ์อ่ะกูญาซาขึ้นมาแต่ตีหมดเลยไอ้อลนซินเลยเลยอลนอยู่ยืนต่อตะบอชิเลยซอทีนี้ตะเกียบยาเกเนี่ยหลูผิดเฉยเลยกู really want to be a man of god or a woman of god ใครอยากดูตะแกผิดเฉยเนี่ยตะแกกูสิทธิ์ละลูกตะแกสึกอยากดูฮะทีนี้งานลงในสีปวายงานก้มเนี่ยลาเมไปยิงกองนี้ไปว่าสุราลงในสักกะกะกูโหยาไปเนี่ยอติกะกูสิทธิ์ละลูกสึกอยากดูจรุงนี่สิทธิ์นี่ตะบอดเอาพยาเนี่ยก็อัศเสียหายากดูกูรอชินจ่อลงมาจรุงนี่ยูรินชินสีละซะจรุงนี่อดวินมากอกจิซินเลยได้โหรี่กูรอติด ดอกวิชนอกูเผ่าโนลันกูไปส่งตะเกสึกกะโดตะตาอาเมนอาเมนพะยาเยลูพะยาเนี่ยตะเกชอบมาเนี่ยลูตะเกผิดกูอย่างด้วยดีสึกตะลุงนี้อย่างตะเกสึกกะโตตัวอะผิดกูอีจังอาเมนตามังก็ตะจุ่ยกะทีนี้จโน ทำไมชุดเดียร์มาจะมาทำไมชุดเดียร์มาคุณยี่บ้าสายตัวเดียร์มาคุณยี่บ้ากองบัญชีมาเนี่ยนายตายาที่บ้าจโนซินซียาดีลูกเด็กก็มาจโนอุดเด็กไก่ก็มาอามายุมชีบ้าเนี่ยสุริสกัดตาไม่ได้ออกอายุชีบ้าเนี่ยแต่เนี่ยด่าเด็กกูเป็นเนี่ยสกัดตาด่าเด็กกูยี่เจ้าประตูมาไม่ติดเนี่ยขมิ้นยันนั่งลงด่าประตูมาไม่เนี่ยขมิ้นยันเสกนี่ตัวเขาขมิ้นยันนี่มาสักจโนเสียอัลลอฮ์ช่วยด้วยตัวเขาสิเขาจะเสียเลย
mati mata jono han sauri ne pita te mati mata yauji ta lu lu ne ma yauji ne jan ma jono chao lan na la chin ta lu lu ne de ke yuda ne chi ma hore u ka me la sa ba chin chin lu de ke si ka u chi ya me amen a ke so ne de ke si ka ya so ma ka la be de lu ni ne lu ye si ta bo ga ta chao ne me byo la ho sia ji watch me ni ya ma byo le a chao blog ti ke de ခင်ဗျားနေနေကိုကိုကိုနှိမ့်ချတယ်လို့တိတိတည်းရရတယ်မနှိမ့်ချသေးဘူးခင်ဗျားချင်းနေနာနှိမ့်ချတယ်ငါလည်းနှိမ့်ချတယ်ရှင်နေနေကမှာငါကြည့်ဆိုပြတယ်အဲဒါကလူနေစိတ်နေကောတာဒါကြောင့်ဟိုတကာဒီမှာလည်းကျွန်တော်ပြောလို့ပါတယ်အချိန်ချင်းအဲ့ဒီဆရာတယောက်ကသူ့တပည့်တွေကိုကြောက်စမ်းအဲအင်္ဂါစားပြတယ်နင်တို့လောကမှာလူကြီးဖြစ်ချင်သလားကြီးမြတ်တဲ့လူဖြစ်ချင်သလားအားဖြစ်ချင်နေစရာ เอ็นบีมิโนอ๋อนะโอเคยีลาดิโหตองเทศมานี่ติติตวยตวยเนี่ยซีลาดิอ้าวซินลาซีลาดิช้องตรีขึ้นลาช้องตรีอ่ะเป็นซีลาเส้นลาเส้นลาก็มิจิขึ้นลามิจิอ่ะนี่ตัวเนี่ยอ้าวซินลาเส้นลาแล้วก็เปลี่ยนระบบเปลี่ยนชื่อขึ้นมาเลยสรุปเค้าเรียกว่าจีได้ดูจีได้แล้วก็ขึ้นเลยนึ่งจอกก็ซีเส้นตัวจอกอ่ะพยายามจะชี้ออกไปอาเมน ตบบ่ล่ะตุ๊ดเลยตบบ่ล่ะปอกเนี่ยผิดจิตล่ะใช่มั้ยนึ่งจ้ะจ้องตาเลยตาเปียวปลุกอีกจ้ะไอ้เนี่ยมาเปียวรอจ้องตาเลยอ่ะทุทุเก้ๆตบบ่ปอกเลยฮะแต่ก็ปอกนึ่งจ้ะบ่สิแล้วทีนี้ตุ๊จ้องตึกล่ะเลยอ่ะไอ้นี่บ่ว่ะล่ะสุบลุกอีกทําไมไอ้นี่บ่ว่ะล่ะโหสุบไปเลยยืนอยู่นี่ฟังๆนะขนาดตรงนี้ล่ะจ้องตึกล่ะจ้องคันเลยมันก็จริงตุ๊ตะเงินจริงเนี่ยเราปกปักตึก เจ้าเสียไปนะฮะจริงๆตุ๊เจ้าไปกูเดียวไอ้นี่กังๆหมดอ่ะอสุขนี่แหละแม่ตาพี่แม่ตาก็ไม่ซีดาหมดพี่อ่ะครับเสียมะเนี่ยอ่ะนึ่งชะเต็มๆนั่นน่ะไอ้แค่ตะบอกๆนี่บ่ล่ะปอกวันนี้เสียตะบอกตัวนี้มันกูกูบ้านนี่แต่แม่งอ่ะวันนี้เนี่ยกวยเอาเลยสิงาตันเนี่ยมันดินี่กระบ้าพอมามาน่ะจีซุงกูยกนี่ฮะไปดูเลยเสียไปดูเลยเสียมากู ที่ติดตาที่ขึ้นนี่เนาะไม่รู้เลยเสียเปล่าอ่ะมาเปล่าอยากเอาสิทธิ์สู้ก็มาสู้แล้วหาสิทธิ์ไม่สู้ตั้งสิทธิ์ไม่สู้ก็เสียเดียวตั้งเดียวตั้งปีแล้วไปสิทธิ์สู้มาเลยเปล่าเปล่าเกี่ยวกันมาเกี่ยวกันว่าสิอันนั้นเราไปดูว่าบอกว่าบอกว่าโอ้ยเล่นบอกว่าเราไปเนี่ยไอ้สู้ก็เนี่ยไอ้อันนั้นเราไม่ซีเป็นอะไรเดียวผิดเลยเพราะฉะนั้นกูซีเดียวตะตั้งมึงกูจีเอ็นจีเอ็นตะตั้งกูอยู่เนี่ยงานเราไม่ใช่เลยกูซ
Amen. So, I want to know what the Google nature is. You need to be manichara. I think I'm a mellow in charge of the machine. I am not yet. I love you. I love you. So, but even that general good Lumiania, but even that piano, nice shame. I love you. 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 So, I look at me to be to say, say, open me. So, as I said, you watch me on the other. The ninja, the mantine, the ninja, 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 the I know you may not know she. So, in me, a council lawyer, any single. General, tell me, David, she may injure, set up. Come on, you know, sing a little, say zero. You know, you set a chance to you, Timado. Mamma, you know, like him, like you are, say zero, be. Come on, how long I never tell you something about. Now we are sick of you. Hallelujah. They are good at whom you are salad. Can I be?
ဘုရားသုံးဆက်ကိုဘုရားမြတ်စွာဘုရားအငြင်းစင်းနေပါဘုရားအကျွန်ုပ်ကိုစိတ်ချုံ၍အကျွန်ုပ်၏စိတ်နှလုံးကိုတိမှတ်တော်ဘုရားအာမင်ဒါကြောင့်ဘုရားဘုရားကိုအစစ်စင်းခံလိုက်တယ်ဘုရားကိုခိတ်ခေါ်လိုက်တယ်သူ့နှလုံးကသူ့ကိုညံစားတတ်တယ် အလွန်ယူရတဲ့သတိတက်ကြောင့်သူ့နှလုံးကိုသူကစိတ်ချောင်းဖျားဖို့အစစ်စေးခေါ်ရတယ်။အိုးဘုရားကြီးအကျွန်ုပ်ကိုစစ်ချောင်း၍အကျွန်ုပ်၏စိတ်နှလုံးကိုတိမှတ်တော်ဘုရား။အကျွန်ုပ်၏စိတ်နှလုံးအထင်ရှားကိုလည်းစုံစမ်း၍ကျွန်ုပ်ကိုပါပဲစိုးစိုးလောင်းလောင်းလိုက်ပြီးမလိုက်ပြီးကိုကျွန်ုပ်ကိုစစ်စေးထောင်ရလာခြင်းကိုသိဆောင်ပါဘုရား။ဘုရား။ဘုရားကြီးကဘုရား ตนาคันภิยอสสิงคันภิยเผยออกไปแล้วส่วนนี้จรุเนี่ยตะกาพญาเกณฑ์เนี่ยเต็มมาต่อสิ้นตะโลตายอมเนี่ยภิยาเกณฑ์เนี่ยอสสิงคันภิยอยู่เนี่ยเป็นของที่ดีเลยฮาเลลูยาเผยออกอ๋อล่ะสิสิโอจรุสิ้นตะโลอธิษฐานสิสิตะกากะสิจรุเนี่ยยังตัวดิพอมายินตัว The battlefield of our enemy is in our mind. ငါစာတာနော်ငါလာပြီနော်နင်းကအခုသိဆောင်တော့မလဲအဲ့လိုလာပြည့်ပြတွေ့ရုံနဲ့ဒါသူရဲ့ရုံနဲ့မလာဘူးအရာရရစီးရဲ့စိတ်ကူးရင်လည်းတော့တင်ပေါ်နေတာလေအရာရရစီးရဲ့အိုးစိတ်ကူးရင်လည်းဦးတွေ့တော့အဲ့မှာဒါကမယုံကြည်တဲ့ဘက်မှာတွေးမိတယ်ငါမချက်ခင်တည်တော့ကားဒီသူရောအနေနဲ့တပီပီလေးဝါလာပြီဆိုဆရာဝန်ကလည်းအရှိဝိုင်းချောင်းချောင်းမာလို့ပြောတယ်အရှိကြီးမစားလို့လည်းပြောတာ ရှောင်းကလည်းအရှိဝိုင်းချောင်းချောင်းမာလို့ပြောတယ်အရှိကြီးမစားလို့လည်းပြောတာဆရာဝန်ကလည်းမပြောလို့ပြန်ပြင်းနေတယ်ဒီဟာကငါ့ရှိနေတဲ့အရှိကတော့အခုဒီကဝင်ခွင့်ပေးလိုက်တယ်ဗျာအခေါင်းလေးတော့ရောက်နေပြန်တီတော့မလို့အခေါင်းတော်သူတယ်လို့ရတော့မလို့သိကိုရပါဆက်အားနေစေတို့မကောင်းတဲ့မာနနာကြီးခြင်းကိုဟောချောခြင်းတို့မကောင်းတဲ့ညဉ့်ဉန်းတဲ့အရာသာရှိရဲ့အသွေးခေါ်မျိုးတွေနဲ့ဝေးဆောင်ပြီးတော့
ဒီတော့ကဘာကိုသိတယ်ဖြောင်းမခြင်းပါမီဒီတော့ရုပ်ပစ္စာကိုအစင်းနေမြင်တဲ့ခြင်းနဲ့ရှင်တော့ယုံကြည်ကြတော့ဟောပြအောင်ပါ
ကျေးဇူးတော်ကြီးဆုဆွေးခံရကြတော့နာနာတိကတော်ကြီးဆက်ဆက်တဲ့ကာသနဲ့တော်ယုံကြည်ခြင်းသို့တော်ပွားဦးတယ်ခတိနောနဲ့တူပေါ့မှာသတ်စိတ်ပြုဆောင်ကြတော့ကယ်တင်ခြင်းသို့တော်တာမလုံးတော့ယာဂိမုပ္ပတ္တိတို့ပြည့်ညံ့ပါထားဦးတော့ရှိကြတော့ကာလစိတ်လုံးပါရဲ့ဆုတောင်းထားပြုခြင်းအမျိုးမျိုးလို့ဖြင့်ဆုတောင်းကြတော့သူတို့ဆုတောင်းခြင်းလို့ဆိုတာအမယောပဲလေငါမစာရိအရှင်တို့ကိုပါလို့ဖြင့်ဆု
ฉันไม่จักขนาดนี้ไอ้ชุดเดียวเราไม่ปั้นเราอย่างนั้นโอ้ยชุดตอนนี้
So,
ကြောက်
တဲ့စိတ်မရှိတော့ဘူး။ဘုရားသခင်နဲ့သူ့သူ့ကလေးတို့လာနှုတ်ရှင်းတယ်။ခြင်းတိတွေကိုဆွဲပြေးပြလိုက်ဟာလေလုယာ။ချွဲကလေးတွေကိုကန်ပေါ်လိုက်။အဲ့ဘောလေးတွေတကယ်ရင်ဆိုင်တော့လို့ဆိုဣဒီလာတတ်တာကြီးတကူလုံးကတခေါ်နဲ့ဘောလေးကြီးဟောလိုက်တာနဲ့ကြောက်ဘူးတုံပြီးတော့ဘယ်သူမှဘောင်းမမရဘူး။ပြင်းပြီးရှောင်းလို့ရစား။ရှင်းဘူးချုပ်ကြီးတွေကစားဘယ်သူမှဘောင်းမရတဲ့မရှိတဲ့ချိန်မှာတာဝိကဟဲ့အဲ့ဒီတော့ဘယ်သူလဲကွာ။ယာရင်ရဲ့လူရိုးဒီလောက်စော်ကားရလားငါအဲ့ဒီလူကတော့တတ်တယ်အဲ့လိုသူပြောတယ်ဘုရားကမှသူ့ကိုလေနင်ကကောင်းနေတော့ခြားသိဘာမှစစ်တွေ့ကြုံလည်းရှိတာမဟုတ်ဘူးအခုမှသူ့ကြောင့်လည်းနင်ကနေတာရောက်ရောက်လာတော့ဘာလီလာကြီးကျယ်ပြောနေတယ်တိတ်တိတ်နေစားကိုရက်ဆိုတယ်ဘုရားရဲ့နာမနဲ့ခေါ်တဲ့လူတွေပါလို့ဒီလူကစော်ကားလာတယ်ငါတော့မယ်အတော့ချောင်းဆဲကောင်းတယ်ဘယင်ကြီးကတော့သူ့ကိုခေါ်တယ်ဟာငါကောင်းရည်နေမစစ်နေမစစ်တွေ့ကြုံရှိဘူးကိုတော့စစ်တွေ့ကြုံဝါရင်တမမရဘူးနေမပါရှိတယ်ကျွန်တော်မှဝါမောက်ရှိပါယူဆန်ယူဆန်တမတော့ငါရှိဝဲတို့ရှောလူကတော့မသူရှိဝဲဆုံးကိုဝတ်ထားလိုက်တယ်မဖြစ်ဘူးသူနဲ့ပြန်ထားခဲ့တို့တော့သူကြောက်တဲ့စိတ်ကိုမရှိနောက်ဆလွဲလေးနဲ့အိတ်ကလေးနဲ့ဆင်းသွားတယ်အောက်ကနေချောင်းထဲရောက်တဲ့မှာကြောက်ငါလုံးပေါက်လိုက်အဲ့ဒါတော့ဘာလို့စောင့်နေလဲသူရဲ့သူတို့ရဲ့လူဘလူကြီးဘောလက်နဲ့သူသွားလိုက်ဘောလက်ကသူ့ကိုဟဲ့မနဲ့တာတိုင်းမဲ့သူကလော့ဆရဲလေးနဲ့ပါလဲငါ့ကိုခွေးမြမလို့ပေါင်းထုတ်ပူလာတာလာစမ်းနေကတာနင်းအသားလုံးကကောင်းနေနေပြီကြီးမယ်အဲ့ဒီအပေါ်ကနေဘောလက်ကချင်းဝလဲတော့ဒါဝဲလက်တပြားမှမရှိဘူးနင်းကတော့ဒါနဲ့လက်စီကိုစစ်လက်လက်တွေကိုအာခုပြောလာငါကသာဝရပြန်နာနာမနိုင်ပါဘူးအာမင်ဟာလေလုယာအာမင်အပြောလေနင်ကောင်းမှုဒီနေ့ငါထမ်းတယ်အခုပြောတဲ့ကြောင့်ကျွန်တော်စဉ်းစားနေတာဒါဝိမဒါလည်းတော့မပါဘူးလေတော့ဆွဲလေနဲ့နင်ကောင်းမှုငါထမ်းတယ်ယုံကြည်ခြင်းစူရီကမှရှိတဲ့ပုံမှာစကားပြောတော့ပုံရန်သူရဲ့ခေါင်းမှာကြီးတဲ့ဒါကိုသူကြီးပြောတော့ငါကျင်းစင်းနဲ့ငါကျင်းကြော်တယ်ဟာလေလုယာသူတားတဲ့သူ့ကိုလည်းပဲကျင့်တယ်ယုံကြည်ခြင်းစကားအာမင်ဒါကြောင့်စင်လုံးဖြူစင်တဲ့ကောင်မယုံကြည်တဲ့စကားမပြောတော့ဘူးမောင်းနိုင်တဲ့မဖြစ်နိုင်တဲ့ကလည်းပြောနေတယ်ဘာပဲပြောပြောကွာတောင်းမှဓာပါလာလည်းမဟုတ်ဘာတော့ဒီလူငယ်ပုံစံလေးကဘာပြုတ်သွားကြီးခဲနေတာလဲမသိဘူးမယုံကြည်တဲ့လူလည်းပြောမှာသူတော့ဘုရားယုံကြည်တယ်မင်းကတော့စစ်တဲ့အာခုနဲ့လာတယ်ငါတော့ထာဝရပြန်နာမနိုင်တယ်နေလေမျိုးကဖြစ်နေ။နေအသားတွေကိုကောင်းကင်ကတူကဒီနေ့ကျွေးမယ်။တကပါလုံးကဣသီလလူမျိုးတွေမှာအသက်ရှင်တဲ့ဓာဝရပြားဖြစ်ရှိရဆိုလူတွေသိရမယ်။ကျေးဇူးပါတယ်ကွာ။ဒါနဲ့ကိုယ့်ရဲ့ကအစိတ်ဆိုတော့ပြီးစင်လာ။ဒါဝရလည်းပြီးတဲ့ကွာလေ။ဟာလေလုယာ။အာမင်။အာမင်။ဆိုဒီနေ့ဘုရားခင်ကကျမ်းစာမှာပြောတယ်။ယုံကြည်ခြင်းစိတ်မရှိတဲ့ဘုရားရဲ့စိတ်တော်နဲ့ဟာလေလုယာ။ကြုံကြည်ရသူမိကြီးကပါလေဘုရားတကယ်တကယ်ရှိရဆောကြုံကြည်ရမယ်ဘုရားကြီးကိုတကယ်ရှာတဲ့လူကိုအကျိုးပေးရပြန်တယ်ဆိုတာရုံရှိရမယ်အာမင်ဟာလေလုယာဆိုဒါဝိအတက်တော်ဘောလေးကစင်းလာတယ်ပြီးစင်းလာတယ်ဒါဝိအတက်တော်ဒါဝိမရှိဘူးပြီးတက်တော်ဟာတကယ်လာပြီးမပြည့်တယ်ဆိုတော့လုံးဝလုံးဝချက်စင်းဘူးလူပြည့်လာလဲဆိုပြည့်တယ်တခါလဲအချိန်တန်တော့တော်လဲလေးလွယ်တော့ထာဝရပြန်လာမနဲ့ဖြူဆိုပြချင်နော်ဂေါ်ရတကူလုံးကတကူခါတာတကူလုံးကကြီးဝါနဲ့ဖုံးထားတာဒီမှာလည်းအကူမပဲအောက်တင်းတင်းလေးရှိတာအဲ့ဒါဆရာပြောပါပြောတာယုံကြည်သူတွေဘက်မှာကောင်းကင်တမန်တွေကအစင်နဲ့ကိုညို့ရှိတာပဲဒါဝိရဲ့ကြောက်ခဲတဲ့လူကခါလဲအကြမ်းမှာကောင်းကင်တမန်အများဆုံးတယ်တော့အဲ့ဒီကောင်းဂေါ်ရတဲ့တကူအောက်တင်းတင်းလေးမှာပတ်တဲ့ပြောင်းမှာဖြစ်လာတယ်အဲ့ဒါလည်းဘယ်လိုလဲအဲ့လိုတကူကဆိုကိုယ်ကလမ်းပြလေရမှာမလားဒီမှာကျမ်းစာဖတ်ကြည့်ဓမ္မရာဇဝင်အခန်းကြီး7ခုနေ့မှာကိုယ်ကနပူလမ်းလာမှာပဲတောက်ကိုလေပါဘာလို့လဲဆိုရင်လေကောင်းကင်တမန်နှစ်ပါးကိုယ်ရဲ့နောက်မှာနောက်စီရပြီးရှက်ချရလို့အခုလေးသွားပြလေဟာလေလုယာဆိုပြီးနေရှုံးကြည့်သူဒီရဲ့ဘက်ကတောက်ကြည့်ပါရှင်အဲ့ဒီလိုစင်တော်ကြီးညံ့တော့မယုံကြည်တဲ့စကားကြီးပြောတယ်လို့ဒီမှာမပါဘူးကြီးကြီးရတယ်။မယုံကြည်တဲ့ကနေစိုက်ခြင်းတဲ့စကားပြောတယ်လို့ဖြစ်ပေါ်ရာကြီးရှာတယ်။မယုံကြည်တဲ့ဘက်ကနေ
chân sang hà rô đã chết đó miền chân nam bị sô bê mẹ ngà gạt thọ sa ri mà bà mì amen khi đó sinh yên chân nam bị chân nam bị lù bê mẹ mẹ ngà gạt thọ lê tìm ế làm như vậy lùi yết đó vò yì tạp bê mẹ lùi yì đá kì mẹ ụi yà mẹ chú lê rô mẹ chê mẹ phi án kê ngủ tò nàng bùng gà hê lù kùa bê hoa bì chết tà lạ phi tò tà tà kì hallelujah đó vì yà tà bèo mà sô tu a kùa yà sù bê mẹ ui ông mẹ ông quay khăn thao ra biến nào mà ông quay khăn bị đâu vậy tu sẽ được một khăn gì thế hallelujah có cái đó tu chơi cháu mẹ tu cháu đấy lúc đi xin lên đấy sẽ à bê chi mà ra đấy đi tắt đi xin đấy sẽ bê chi mà ra đấy đi chi ăn đấy sẽ đi lúc đấy sẽ đi lúc chi tại quay quay đấy sẽ à bê mà ra đấy cho sẽ cái lúc chi lên cho bây giờ mới bảo là cái khăn sai rồi không thế nào bây giờ hallelujah đấy lúc đi chơi nó tất cả mà A yi ji song ta ka hai ma, a yi ji song ma, piu se ma lo na pa shi ni ki. Hallelujah. Piya ye ne ma ro ni ya ma pya khan san ro tu ni phit tu. Amen. E lo piya ye ne ma ro ni ya ma pya khan san ne lu chin lo ke phit na mi shi. Chin lo ta ka chi le ne, a pyo ri tan shin ne, a chi ri tan shin ne, a cha ri tan shin ne. Sai ku yin ni tan shin ne. Shi la la ne ma jo da ne, piu se ne. တက်တက်ကြည့်တဲ့မြတ်မှာဘုရားကြီးကသူ့ပါရှိခေါင်းကြီးပြောနေတာရှိပါတယ်။အာမင်။သူ့ပါရှိနေတဲ့ကျွန်တော်ဘုရားကိုလည်းရောက်ပါဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။ကျွန်တော်တို့လူတွေကပေါ်တယ်ကြီးမချင်းဝမ်းနေတာမှာတိတ်တိတ်ကလေးယူတည်လေးစားတော့ဖြစ်တယ်။ချီးညွှန်ကြပါဖြစ်တယ်။ဟာခုမျိုးသမီးအောင်တီးတယ်လို့တောင်းပါဖြစ်တယ်။ဘုရားရဲ့ဘုရားကြီးပဲ။ခုမျိုးသားလေးတော့ငယ်နေပြီဘုရားနဲ့
ရှင်တခြားလူကိုမတော့ခင်ဗျားကိုနေလို့ဆိုအမတ်တာတော့ဘာလို့ခင်ဗျားကိုဆင်ချာအာမင်ဘာလို့ဒီလိုတက်ကိုပေါ်နေတာအကုန်လုံးအားယုံကြည်ဆင်ချာအာကုန်လုံးအာမင်ဘယ်လိုဒီနေ့ရှစ်ဆော်တယ်ဘုရားမှာအောင်မြင်လို့တက်တာဖြစ်ကိုဖြူစင်တော်တော်ကားပါရှင်ပြုရှိရှိအဲ့ဒီဖြူစင်တော်တော်ကားပါရှင်ပြုတော့ဘယ်လိုမှာတိုက်ပွဲဝင်ကိုကိုကိုဆက်ကပ်ကိုတော့ဒါကစေတနာရှိစွတ်လို့နဲ့အနောက်အကောက်လေးပါတတ်တာမဟုတ်လားပြောလေးရတော့ဖြူလို့တော့အကောက်ကအကောက်ပါနေတဲ့ချစ်အများကြီးနဲ့ချစ်လို့ပြည်ချင်တယ်ပြန်မှတော့ဒီအပါလစကလုံးကြီးတော့အဝါနေအနောက်ဝါနေကိုပဲပါလို့ရအဲ့ဒါလေးအဲ့ဒီအကောက်ကြီးမကုန်မချင်းဖြူစင်တဲ့လုံးတော့မဟုတ်ဘူးဖြူစင်တဲ့လုံးတော့ငါဆုံးချင်ဆုံးမစေအမှန်တရားကိုฮาเลลูยางานิดาดินิดาวะสิงาอามันเตียแอบชิงาชิปะเยชิปะสิรอพิจินาบีอาเนชาลอเซดีตกว่ามางาตกว่ายอมยอมเมตกรอบีอาเนมาโกชิสุดีละมาตติชิลาโกเซนานาชิเคเซนกะโกชิฮาเลลูยาอามีนยุมินิเจนโรดีတော်နေမှာဂျေဇုချီးမွမ်းဂျေဇုတော်ချီးမွမ်းပွဲချစ်ပါတဲ့အခါသမယမှာမနေ့ရက်ကျောင်းဘုရားတော်မှာစကားခဲ့ပြီ။ဒီနေ့ကကိုယ့်ရဲ့အသက်တာတန်ရှင်ဖို့အတွက်ကိုယ့်ရဲ့နှလုံးသားစိတ်နေပြန်တန်ရှင်ရတဲ့ရှင်နေရဘုရားရှင်ရဲ့လူကြိုက်ရ။ကျွန်တော်တို့ကမလို့တတ်ပါဘူး။ကိုယ်စိတ်လုံးကိုပြည့်စုံလို့မလို့နိုင်ဘူး။စာတကဒီစိတ်ကိုယ့်ရဲ့အကောင်းကြီးနဲ့အရာတာရှိတဲ့စိတ်ကိုယ့်ရဲ့ညဉ့်ညမ်းတဲ့စိတ်စိတ်ပုတ်နေတဲ့ကျွန်တော်နှလုံးသားနဲ့ခြေကုပ်ယူထားတာနေပေါင်းကြခဲ့ပေါင်းကြခဲ့တယ်။အာမင်။တတော်လေးကိုကျွန်တော်ခံရတယ်မရှင်းထုတ်နိုင်ပါဘူး။ဘုရားဒီနေ့သာမန်ဖြစ်ဖို့ကိုရည်တော်မှာ။ဘယ်ရင်တည်းမရှင်းတော့မှာနေတိုင်းမှာစုတော်ခြင်းစခြင်းတွေ။ကိုယ့်ရဲ့လုံမလို့စက္ကတမျိုးမဟုတ်ဘူး။ကိုယ့်နှလုံးသားကိုပြင်ဆင်ရမယ်။အာမင်။တို့မြင်တဲ့တော်မြင်တဲ့ဒီနေ့ခရီးရည်စက္ကန့်စက္ကန့်လဲဆိုတော့ဘာတော့စက္ကန့်လုံးလုံးဆိုတော့လုံငန်းရဲ့အောင်မြင်ဖို့လည်းစက္ကန့်အဲ့ဒါစစ်မှန်လို့စက္ကန့်ချက်ပုံလေးလုံငန်းအောင်မြင်ချင်လို့စုအောင်ပါပဲဒါပဲရှိသေးတယ်တို့လုံငန်းအောင်မြင်ချင်လို့စုအောင်လာတော့ကိုယ်နှလုံးသားဘုရားရဲ့နာမ်ကိုစုအောင်လုပ်တယ်အာမင်အာမင်အနက်တူရောင်လေးကိုယ်ကိုနဲ့ဆိုင်တော်တူရောင်အကြောင်းဘုရားကခရစ်တော်ပြီးတော့ရှင်နဲ့ရရလို့အပိုက်ကိုယူချောက်ချက်ချားလိုက်တော့ဘယ်လိုလဲဒီမစင်းလို့မတော့ဘူးလေတဏှာနဲ့ကောင်းမောင်းရတော့လေတ
ရတယ်မလားဒီနေ့အနဲ့တော်ရနဲ့နဲ့တူရနဲ့နဲ့တူရပါလေကုစိတ်အလုံးကိုဆက်ခိုင်းရအာမင်ကုရဲ့လုံငန်းအောင်မြင်ဘူးလို့ဆိုဆုတောင်းတာမျိုးရမယ်ကုမိသားစုပေါင်းစားဘူးလို့လည်းဆုတောင်းတာမျိုးပဲအနဲ့တူရဆိုတော့ရှင်တော်ကအလုံးကောက်ချစ်စင်းနေလို့တော့မဖြစ်ဘူးအလုံးယူရင်းလို့ဘုရှိတဲ့လူကပိုင်ရှိဖြစ်တယ်အလုံးမာနကြီးတယ်လို့အလုံးမောပြီးရတယ်လို့အလုံးသူတော်လည်းမသိဘူးလားပြိုင်ဆိုင်လို့တော့ဘောရင်နဲ့ရှိရတယ်ဖြစ်တယ်မဆာပါကုလိုကုလေးမဲ့တကယ်ကြီးကုလိုနဲ့တကယ်မှန်ကျင်လို့လောကကိုပေးပါဘိတ်စလောကျွန်တော်ရဲ့ဘဝအကောက်ကလေးတွေကိုဖြူစင်ဆွဲပြီးစဉ်းနေပြီးလောကဘက်လိုရင်းနဲ့စတေးပြီးပါတန်ရှင်းလို့ရင်းတော့ဘူးနဲ့အေးရှေရဲ့ဦးမင်းညာတော့ကိုကိုလိုတန်ရှင်းလို့ဦးညာတော့မင်းရဲ့တုတ်ကြည့်လို့ကျွန်တော်ရဲ့မြင့်ညာတဲ့လုပ်တွေကိုကိုလိုဦးညာတော့မင်းရဲ့တုတ်ကြည့်တော့ကျွန်တော်ရဲ့အတွင်းဝိညာဉ်ထဲမှာညံ့ညက်ပေါ့ဆွန်လာနေတဲ့မကောင်းတဲ့တပ်မဲ့တွေကိုကိုရောအပြေရှာနေတယ်။အဆလာဆိုတော့ကိုရောနဲ့တကယ်စကဲပြီးတော့ကိုရောနဲ့တကယ်အကျွတ်ထုတ်ပြီးတော့သူများပြန်ရအောင်ကြည့်ပါစေ။ဟာလေလုယာ။ပရိသတ်တော်အာမင်။အသင်းတော်နစ်ချာနေနေကျွန်တော်တို့ကနှုတ်ရတာတောက်ရမှာပဲအသာဆောင်ဖို့ပြုလုပ်ရအောင်ကြည့်ပါ။အာမင်။ဟာလေလုယာ။ဝိညာဉ်ရောတာမိခြင်းချက်တော်သူများပြန်ရအောင်ကြည့်ပါ Amen. Praise the Lord. I don't need you to stop. Sit down.